မန္တလေးတိုင်းဒေသကြီးကြောက်စဲမြို့နယ်မှာဇန်နဝါရီလ၁၉ရက်နေ့ကအထွေထွေဆေးရုံကြီးတက်ခွဲဝန်ထမ်းတအူးနဲ့လင်းနေအွယ်ကလေးတအူးအပါအဝင်အတီးပြည်လူနာ၁၂ယောက်တို့ရှိခဲ့တယ်လို့ကြောက်စဲထွေထွေယောဂကုဆေးရုံကဆေးရုံအုပ်ကြီးဦးဝင်းမော်ကပြောပါတယ်။ကြောက်စဲမှာဒေသတွင်ကူးစက်မှုတွေရှိလာတာအမှန်ဖြစ်ကြောင်းရက်ွက်တွေမှာကိုဗစ်မဖြစ်တဲ့ရက်ွက်မကြံတော့သလောက်ဖြစ်နေကြောင်းန
ကျောက်ဆယ်မြို့မှာဇန်နဝါရီလ19ရက်နေ့အထိကိုဗစ်-19ပြည်လူနာစုစုပေါင်းကတော့248ယောက်အထိရှိသွားပြီလို့လည်းသိရပါဗျာရှင်။